ရေဖြည့်ရှင်အာဆီယံဘုံသဘောတူညီချက်၅ချက်အကောင့်ထဲပေါ်ရန်အာဆီယံဥက္ကဋ္ဌအသစ်ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကမြောက်လိုက်ကိုတွေ့ဆုံဆွေးနွေးနေမြန်မာရေဖြည့်ရှင်အာဆီယံဘုံသဘောတူညီချက်၅ချက်အကောင့်ထဲပေါ်ရန်အာဆီယံဥက္ကဋ္ဌအသစ်ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကမြောက်လိုက်ကိုတွေ့ဆုံဆွေးနွေးကြကြောင်းဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်အာဆီယံဥက္ကဋ္ဌဖိလစ်ပိုင်သမ္မတဖာတီနန်အာမာကိုစ်ဂျူနီယာကမြန်မာနိုင်ငံဆိုင်ရာဒုကိုယ်စားလှယ်တန်တမန်ဖြစ်ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးမာတာရီဆာဖီလာရာဇာရိုကိုခံပြီးနောက်ဇန်နဝါရီလ6ရက်နေ့မှာဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံနေပြည်တော်ကိုလာရောက်ပြီးဂျပန်စစ်ကောင်ဆောင်မြောက်လိုက်ကိုတွေ့ဆုံခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကလက်ရှိပထဝီနိုင်ငံရေးဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေမြန်မာနိုင်ငံနိုင်ငံရေးအခြေအနေအထူးသဖြင့်လက်ရှိရွေးကောက်ပွဲအခြေအနေကိုဆွေးနွေးပြီးအာဆီယံကထာပြည့်ဖိလစ်ပိုင်ရဲ့ဦးစားပေးအပြင်မြန်မာရေးဆိုင်ရာအာဆီယံဘုံသဘောတူညီချက်၅ချက်ကိုလည်းအကောင့်ထဲပေါ်မှုတို့ပေါ်ဆွေးနွေးကြကြောင်းသိရပါတယ်။အာဆီယံကထာနေပြီးဖိလစ်ပိုင်နိုင်ငံရခိုင်အာဆီယံကထာရဲ့ကြိုးပမ်းအထောက်အမှုတွေကိုဆက်လက်တည်ဆောက်သွားမှာဖြစ်ပြီးဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲပေါ်ရေးဆက်လက်စာသားမိဖြစ်ကြောင်းဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကပြောပါတယ်။အကြမ်းဖက်မြောက်လိုက်ကအာဆီယံကထာဖြစ်ဖိလစ်ပိုင်ရဲ့အခမ်းကဏ္ဍကိုတိမှတ်ပြုထောက်ခံတယ်လို့ပြောဆိုခဲ့ကြောင်းသိရတယ်။ရှင်းပြဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံမှာရှက်ကြားပြလုပ်ငန်းတွေမှာလွတ်မြောက်လာတဲ့ဖိလစ်ပိုင်လူမျိုး600ကျော်ကိုနေရပြန်ပို့ရမှာနှိမ့်မြစွာအကူအညီပေးတဲ့အတွက်မြန်မာနိုင်ငံကျေးဇူးတင်ကြောင်းပြောဆိုခဲ့တယ်။ရှင်းပြမြောက်လိုက်ကရာဇဝတ်မှုနဲ့ပြည်ထောင်ချမှတ်ခံထားတဲ့ဖိလစ်ပိုင်နိုင်ငံသားတအုပ်ကိုလည်းလွတ်လပ်ရေးနေ့ဖြစ်လူငင်းခွင့်ပေးခဲ့ကြောင်းသိရပါတယ်။ဆလဘီပန်းတော်မြို့နယ်ညောင်စိုးတိုက်ပွဲမှာအေးရဲလက်ချက်နဲ့စကားခ10တက်မှမူပုံမှုကြီးဟန်လျောင်းနဲ့တူတန်ရင်မှုတူပုံမှုကြီးတက်ဦးပိုကြီးတက်ဦးတို့ပါသိဆုံးသွားခဲ့အလောင်းပြမရပဲစကားခ10မှာနာရီပြင်ထားရအောင်ဘကုတိုင်းပန်းတော်မြို့နယ်ညောင်စိုးတိုက်ပွဲမှာအရက်ခတက်တော်ရေးကွန်မန်ဒိုရဲ့တပ်ဖွဲ့လက်ချက်နဲ့စကားခ10တက်မှမူပုံမှုကြီးဟန်လျောင်းနဲ့တူတန်ရင်မှုဒုတိယပုံမှုကြီးတက်ဦးပိုကြီးတက်ဦးတို့ပါသိဆုံးသွားခဲ့ကြောင်းစစ်တပ်သတင်းမြင်နဲ့စီတန်ပိုကြီးစင်ကပြောပါတယ်ဇန်နဝါရီလ4ရက်နေ့မနက်9:00နာရီချိန်ပန်းတောင်မြို့နယ်ညောင်ကျိုးတွင်းမှာရှိ63လုံးကုန်းနဲ့ကပ္ပဆ16ကြားမတုံရွာရဲ့နောက်ဖက်မီတာ9500ခန့်ကွာမှာစခန်းချနေတဲ့စစ်တပ်စစ်ကြောင်းကိုအရက်ခတက်တော်ကွန်မန်ဒိုစစ်ကြောင်းကဝင်ရောက်တိုက်ခိုက်ရမှာကလေးမျိုးခြေဆိုင်အမှတ်30စစ်စေကွက်ကဲမှုဌာနချုပ်မှုပုံမိုးကြီးဟန်လင်းအောင်တန်ရင်မှုဒုတိယပုံမိုးကြီးတောင်နဲ့ပိုကြီးတောင်ပါဝင်စစ်သား10ဦးကျော်တည်ဆုံခဲ့ကြောင်းလက်နက်ကန်တွေကိုလည်းအေကသိမ်းစီရရှိခဲ့ပါတယ်ပုံမိုးကြီးဟန်လင်းအောင်က DSA ဘတ်စစ်43သူနဲ့အတူဒုတိယပုံမိုးကြီး G3 နဲ့ staff နဲ့ဥပါတိုက်ပွဲမှာတည်တယ်အဲဒီတိုက်ပွဲဖြစ်တဲ့အနည်းဆုံးလဲရကနေနိုင်ရေးကိုင်းနဲ့အရာရှိကြီးရဲ့တပ်ပေါ်တွေကိုကောက်ဖို့ပြင်ထားတယ်ဒါပေမဲ့တပ်ပေါ်တွေကမရလိုက်တော့တဲ့သဘောရှိပါတယ်စစ်အရာရှိကြီးတွေတည်တဲ့ဟာက3ယောက်ပါမော်ပုံမှုကြီးဟန်နေအောင်ဒုတိယပုံမှုကြီးတောင်စတက်အရာရှိတွေကြားလို့စီရပိုကြီးစီရောကပြောပါတယ်စစ်တပ်တရင်မြစ်ကလည်းစကားခ10တမမှုပုံမှုကြီးဟန်နေအောင်နဲ့ဒုစစ်ကြောင်းမှအရာရှိနဲ့စစ်သည်စုစုပေါင်း15ဦးသေဆုံးပြီးကလေးမျိုးရှိအမှတ်30စစ်စေကိုကဲမှုဌာနချုပ်မှာနိုင်ရေးပြင်ဆင်ထားကြောင်းပုံမှုကြီးဟန်လျောက်အရာရှိတွေပါဝင်စစ်သည်တွေရဲ့အလောင်းတွေပြန်နေမရရှိတဲ့ဖြစ်သက်ဆိုင်ရာယာတုဝစ်စုံတွေအင်ဂျီနဲ့ပြီးနိုင်ရေးအတူပါနဲ့ရက်လက်တရားနာပြုလုပ်မိဖြစ်ကြောင်းပြောဆိုတယ်စကားက10ကောအမှတ်30စစ်စေကိုကဲမှုဌာနချုပ်မှာမုံရခြေဆိုင်နောက်မြောက်တိုင်းစစ်ဌာနချုပ်လောက်ကဖြစ်ပြီးစကိုင်းနိုင်ဒေသကြီးကလေးမျိုးမှာတည်ရှိစစ်စေကိုကဲမှုဌာနချုပ်ဖြစ်ပါတယ်ဘကုတိုင်းပန်းတော်မြို့နယ်ညောင်ကျိုးတွင်းမှာ63လုံးကုန်းကိုအရက်ခတက်တော်ကဝင်းရပိတ်ဆို့ဖျက်တောက်ထားသည်မှာကာလတန်ကြာခဲ့ပြီးဖြစ်ပြီး63လုံးကုန်းမှာစကားမှတပ်ဖွဲ့တွေမှာခဲရရိတ်ခါပြက်နေအားကြောင့်နေ့စဉ်နဲ့များထွက်ပြေးလျက်ရှိကြောင်း AAC သတင်းမြစ်ထံကနေသိရတယ်။ပန်းတော်မြို့နယ်တွင်ဇန်နဝါရီလ1ရက်နေ့ကနေ6ရက်နေ့တွင်အနေဝင်သူ10ဦးကျော်ရှိခဲ့ပြီးအရက်ခတက်တော်ကလည်း63လုံးကုန်းကနေလက်ကျန်စစ်တပ်ကိုအမှဲ့ချွေတိုက်ခိုက်လျက်ရှိကြောင်းရင်းပြင်းနဲ့ရေကန်ပြကုန်းကိုလည်းအရက်ခတက်တော်ကဝင်းရပိတ်ဆို့ထားဆဲဖြစ်ပါတယ်။ဆလဘီနထိုးကြီးမြို့နယ်ကုကုံကျေးရွာမှာတိုက်ပွဲဖြစ်ပြီးစစ်သား9ဦးထပ်မံတေဆုံးမန္တလေးတိုင်းနထိုးကြီးမြို့နယ်ကုကုံကျေးရွာမှာအကြမ်းဖက်စစ်သားတွေကိုနှစ်ကြိမ်တိုက်ခိုက်ရာစစ်သား9ဦးထပ်မံတေဆုံးခဲ့ကြောင်းမြင်းကျက်ဘလက်တိုက်ကအပီတီတပ်ဖွဲ့ကောင်ဆောင်ပုံမိုက်ခဲကပြောတယ်။ပြီးခဲ့တဲ့ဒီဇင်ဘာ20ရက်ညနေ4နာရီဝန်းကျင်ကနထိုးကြီးမြို့နယ်ကုကုံကျေးရွာမှာတပ်ဆွဲထားစစ်သား30ခန့်ကကုကုံကျေးရွာနေရှိချက်ချံမှချက်တွေကိုရွက်ထွက်လာစေပြည်သူ့ကာကွယ်တပ်ဖွဲ့တွေကအတင်းဆောင်ကြိုတိုက်ခိုက်ရာစစ်သား9ဦးထပ်မံတေဆုံးပြီး9ဦးခန့်ထရရရှိကကုကုံကျေးရွာတွင်ကိုပြန်ဆုတ်ပြေးသွားကြောင်းသိရပါတယ်။အလားတူဒီဇင်ဘာလ31ရက်နေ့မနက်9:00နာရီကလည်းကုကုန်းကျေးရွာမှာတက်ဆွဲထားတဲ့စစ်သား60ခန်းကပြည်သူ့ကာကွယ်တပ်ဖွဲ့နဲ့တက်ဆွဲထားတဲ့နေရာကိုတိုးစစ်စစ်တိုက်ခိုက်လာခဲ့တဲ့ဖြစ်ကုကံတိုက်ခိုက်ရာအပြည့်အလက်ပြစ်ခတ်တိုက်ပွဲ9နာရီခန့်ကြာမြင့်ခဲ့ပြီးစစ်သားတွေထိခိုက်ဒေဆုံးမှုများပြကကုကုန်းကျေးရွာတွင်ကိုပြန်ဆုတ်သွားကြောင်းသိရပါတယ်။ကျင်းတိုက်ပွဲတွင်နထိုးကြီးမြို့နယ်နဲ့မြင်းချံတို့မှာရှယ်ချက်ဖက်စစ်တပ်မှလက်နက်ကြီးပစ်ကူများစွာပစ်ကူပေးခဲ့တဲ့ပြည်ချက်ဖိုက်တာနဲ့လည်းတစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့တယ်။ဒုတိယကြိမ်ကုကုန်းရွာတွေက AR60 လောက်နဲ့စစ်ကြောင်းထုတ်လာတဲ့စစ်ခွေတွေကိုပြန်လည်ကုကံတိုက်ခိုက်တာမှာ9နာရီလောက်ကြာခဲ့ပါတယ်။စစ်ခွေတွေဘက်ကထိခိုက်ကြဆုံးများပြီးပြန်ထွက်ပြေးသွားတယ်။လေကြောင်းတိုက်ခိုက်မှုတစ်ကြိမ်ပြုလုပ်တဲ့အဲ့မှာနေမြေရှင်းနေလုပ်တဲ့အချိန်မှာလက်နက်ခံကြိုသိမ်းစီရရှိထားတယ်။ဘယ်နှယောက်တည်လဲတော့မသိရသေးဘူးတိုက်ပွဲဆိုင်နာတော့ပဲလို့ MPD တပ်ဖွဲ့ခေါင်းဆောင်ပူမိုက်ခဲကပြောတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းချံခဲအမှတ်ကိုတဲမြင်းချက်ဘလက်တိုက်က MPD တပ်ဖွဲ့ဗိုလ်စားပြောက်ကြားတပ်ဖွဲ့နဲ့ဘာမကာဟီလာ4တပ်ဖွဲ့ဥပကတိုက်ခိုက်ခဲ့ခြင်းပဲဖြစ်ပါတယ်။ဆလဘီနေပြည်တော်မှာထွက်လာစစ်တပ်အင်အားကိုကြားဖြတ်တိုက်ခိုက်ရာစစ်သားရှိဦးသေးဆုံးပြီးတနက်နက်လက်နဲ့ခဲများသိမ်းစီရရှိ
နေပြည်တော်မှာထွက်လာတဲ့စစ်တပ်ရင်နှန်းကိုကြားဖြတ်တိုက်ခိုက်ရစစ်သားရှို့သေးဆုံးမိသားနှစ်လက်နဲ့ခဲနေသိမ်းဆရာရှိကြောင်းနမကလော် PDF တပ်ဖွဲ့မှပေါ်အောင်တင်ကပြောပါတယ်။ဇန်နဝါရီလ6ရက်နေ့မွန်လဲ1:30မိနစ်ခန့်ချိန်နေပြည်တော်မှာထွက်လာတဲ့ဂျပန်စစ်တပ်ရင်နှန်းကိုတော်လိုင်းရဲဘော်တွေကမြို့သစ်မြို့နယ်ရွှေပန်းကျအနီးမှာကြားဖြတ်တိုက်ခိုက်ခဲ့တဲ့စစ်ရင်နှန်းကနေပြည်တော်ကထွက်တာပါနေပြည်တော်ကထွက်လာပြီးမြို့နယ်မှုပါပါတယ်လို့ပြောတယ်။သူတို့ရွေးကောက်ပွဲအရာရှိပါပြီးအရာရှိတွေနာမည်စင်းနေမသိဘူးဖိုင်နေတော့တွေ့တယ်ပြီးစစ်ခွေကားတစ်စီးပါတယ်ရဲခွေက3စီးပါတယ်3စီးလုံးကတော့မှောက်သွားတယ်မြောင်းထဲကိုကြောက်ထဲကိုကြောက်ကမ်းပါတယ်ကိုကြာသွားတယ်တစ်စီးနှစ်စီးကားလမ်းပေါ်ကနေမှောက်သွားတယ်မျက်မြင်ဗီဒီယိုဖိုင်ထဲမှာပါတဲ့နှစ်စီးကားအဲ့လိုမျိုးဖြစ်သွားတယ်ကြောက်ထဲကျတဲ့ကားကတယောက်မှပြန်ထွက်မလာဘူးစစ်သား10ယောက်နဲ့10ယောက်ဝင်ကျင်လောက်တေးဆောင်တယ်အလောင်းတွေကိုတော့ကားထဲမှာပြီးနေအပြင်တွေမှာလည်းတွဲလို့တွဲလောင်းတယ်ဒါပေမဲ့အဲ့လောင်းပုံတွေတော့မရလိုက်ဘူးကျွန်တော်တို့တိုက်ပွဲပုံကတော့ရပါတယ်ထိုတိုက်ခိုက်မှုတွေဂျပန်စစ်တပ်ဘက်ကစစ်သားရှို့သေးဆုံးကကား3စီးပလက်လန်ပျက်စီးသွားခဲ့ကြောင်းဂျပန်စစ်တပ်ထံကနေ G3 တနက်နဲ့လည်း G161 တောင်ဒီပေါက်3ခုသိမ်းဆည်းရမိခဲ့ကြောင်းတော်လင်းရဲဘော်တွေထိခိုက်မရှိပြလဲဆုတ်ခွာနိုင်ခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုကိုနေပြီးတော့စစ်တိုင်း933တိုင်နမကလော်ပြည်တဲ့တပ်ဖွဲ့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းပဲဖြစ်ပါတယ်။နောက်ဆက်ရာပေးကြတဲ့အတွက်သူပဲကျေးဇူးတင်ရှိပါတယ်ရှင်။